ရော်နယ်ဒိုရဲ့ကစားသမားဘဝတက်တန်းချရှင်မှုကိုအားကျနေတဲ့ဟယ်ရီကိန်းအလမတ်မင်္ဂလာပါပရိသတ်ကြီးများရှင်ရော်နယ်ဒိုဆိုတာဘောလုံးလောကမှာကစားသမားတွေအများစုလေးစားအားကျရတဲ့ကိုချီတစ်ပါးဖြစ်ပါတယ်။သူ့လိုမျိုးကစားသမားဘဝကိုဆယ်စုနှစ်နှစ်ခုကျော်လောက်ထိကစားနိုင်မှုဆိုတာကဘယ်ကစားသမားအတွက်မှလက်ကူမှာတော့မဟုတ်ပါဘူး။ရော်နယ်ဒိုအနေနဲ့ဒီလိုကစားသမားဘဝမျိုးကိုတည်ဆောက်တဲ့နေရာမှာခန္ဓာကိုယ်တည်ဆောက်ပုံအစားအသောက်စင်ကြယ်ပုံနဲ့အမြဲတမ်းလေ့ကျင့်ခန်းလုပ်နေတဲ့ပုံစံတွေကအထူးကကြားခဲ့တယ်လို့ဆိုရပါမယ်။ဒါကြောင့်လဲရော်နယ်ဒိုရဲ့လမ်းစဉ်ကိုသိရင်တောင်မှလိုက်လုံနိုင်မှုမလွယ်ဘူးဆိုတော့ရော်နယ်ဒိုကိုယ်တိုင်ဝန်ခံထားခဲ့ပါတယ်။ဒီအတွက်ကြောင့်ဘောလုံးလောကမှာလေးစားရတဲ့ကိုယ်ကြီးတစ်ဦးဖြစ်နေတာကတော့မထူးဆန်းတော့ပါဘူး။ဒါပြင်ရော်နယ်ဒိုဟာလက်ရှိအချိန်မှာအသက်39နှစ်ကျော်လွန်သွားခဲ့ပေမဲ့သူ့ရဲ့ကစားသမားဘဝမှာသွင်းကိုးပေါင်းက900တကိုတည်ရှိလာခဲ့ပါပြီ။ဒါကိုပရိသတ်တိုင်းကလည်းသိပြီးသားပါ။ဒါကြောင့်လည်းဘောလုံးလောကမှာရော်နယ်ဒိုကိုအတူယူကြတဲ့လူငယ်ကစားသမားတွေအများကြီးရှိတာကမထူးဆန်းမှုလို့ဆိုရမှာဖြစ်ပါတယ်။အဲ့ဒီထဲမှာမှဘိုင်ယန်မြူနစ်တက်စင်မူဟယ်ရီကိန်းကလည်းအပါအဝင်ပါပဲ။လက်ရှိအချိန်မှာဆိုရင်တော့ရော်နယ်ဒိုရဲ့ကစားသမားဘဝတက်တန်းချရှင်မှုနဲ့တက်တန်းချရှင်မှုတွေကိုပေါင်း900ကျော်သွင်းယူနိုင်ခဲ့တဲ့အပေါ်အခုလိုပဲအတူယူခြင်းစိတ်တွေဖြစ်ပေါ်စေကြောင်းပြောလာခဲ့ပါတယ်။ကျွန်တော်လက်ရှိအချိန်မှာတော့တော်တော်ကောင်းတဲ့အနေအထားမှာရှိနေသေးပါ။ရုပ်ပန်းဆိုင်ရာရောစိတ်ပန်းဆိုင်ရာရောပါအကောင်းဆုံးအနေအထားမှာရောကျွန်တော်ရှိနေပါတယ်။ပြီးတော့ရော်နယ်ဒိုလိုကစားသမားတအုပ်ကအသက်39နှစ်မှာသူကစားသမားဘဝ900တကိုမြောက်သွင်းနိုင်ခဲ့တာအခုချိန်အကောင်ဆုံးပြန်ဆိုင်နိုင်သေးတာကိုကြည့်ရတာလဲကျွန်တော်ကစားသမားဘဝကိုကစားနိုင်တဲ့လောက်ကစားဖို့အတွက်ခွန်အားဖြစ်မိပါတယ်ကျွန်တော်ကစားပွဲတွေကိုချစ်တယ်လို့အင်္ဂလန်အသင်းကိုကိုးစားပြုပြီးတော့ကစားရတာကိုလည်းအကြိုက်ဆုံးပါပဲဒါကြောင့်ကျွန်တော်ကစားသမားဘဝကိုခက်မြမြအဆုံးသတ်သွားမှာတော့မဟုတ်ပါဘူးအင်္ဂလန်ထွက်ရောကလပ်အသင်းထွက်ပါအကောင်ဆုံးပုံစံတွေရှိနေဖို့ကျွန်တော်အမြဲစူးစမ်းသွားမှာပါဆိုပြီးတော့ဟယ်ရီကိန်းကပြောကြားသွားခဲ့တာဖြစ်ပါတယ်ရှင်